ပြောအားလုံးပဲမင်္ဂလာပါတာရိုးရေအချိုးရီတောင်းဝဲတာကွာကျွန်တော်အခန်းဘယ်သူရောက်နေရတော့မသိဖနက်ရောက်နေအားလုံးပြောဟေးအောင်ဘာလို့လဲတော့来轮那里玩 What ဟာဟေးအောင်မင်းငါ့ကိုလာလေတာကွာမင်းဘာကြီးတို့ PC တွေရောဒီမှာတွေ့လားဒီမှာကိုဒီဘိုင်းလဲအိတ်တွေနဲ့ပါနဲ့တွေ့လားဒီမှာဟာမင်းလာလေကိုဒီပိုင်းလည်းအိမ်နဲ့ရအောင်ဖုန်းကဒီမှာလေကွာဖုန်းလဲမင်းဖုန်းပဲလေကွာနှစ်ချက်လဲမင်းနဲ့ချက်ပဲလေကွာမဟုတ်တော့ရမင်းဘယ်မှာလိုင်းလေးနဲ့တစ်တော့မှာလားဒီတောင်းမှာရဖုန်းမှာရမင်းဖုန်းထဲမှာဟာရောက်ရေဒီကောင်မဟုတ်သေးပါဘူးကွာကျွန်တော်အခန်းလာလဲပြီးတော့မှရောက်ရေတိုက်ကလက်ကွဲရရှယ်ကြီးရောက်နေပြင်မတက်ဘူးရောကျွန်တော်အခန်းလာလဲရောဗျာဒီမှာ PC တွေရောဟိုမှာဖုန်းတွေရောအကုန်လုံးသူ့ပဲလိုင်းလွှဲလိုက်တာဗျာဒီမှာရုပ်တွေပါဒီပြနေရနော်ကျွန်တော်တော့ရုပ်မပြအောင်ရောက်ရေကျွန်တော်တော့ရုပ်မပြအောင်ရောက်ရေရောမင်းတကွက်လောက်ပြလိုက်ကွာမင်းစကီးတွေဒီမှာရအောင်အိုးကဲကွဲတွေတွေ့လားမိုက်တယ်ဟာရအေးရမင်းအထုပ်တွေမပါဘူးလားနောက်တစ်ခါမှယူလာတယ်အေးမင်းဒီလိုမျိုးဆိုမင်းအထုပ်တွေပါယူလာလိုက်တော့ရမင်းနောက်ခါမှယူလာမယ်နော်ရောက်မင်းတပဲတွေဟောင်းရေမင်းဖက်နေများလိုက်လာတာကွာဆရာကြီးပဲလေရဆရာကြီးကွာကိုရောက်မင်းကအားပေးရင်တွေ့မင်းပါပြောရှင်ရအောင်အားလုံးချစ်ပါတယ်လို့မကြမီသမင်းငါတော့မယ်အားလုံးပဲဆော်ရကြပါစေပေါ့ကွာအားလုံးပဲဆော်ရကြပါစေလို့ဒါတော့ကျွန်တော် line လေးနဲ့အခန်းပဲဖြစ်ပါတယ်ကျွန်တော်ကထိုင်းမလေး3ယောက်နဲ့နေတာပေါ့နော်ဒီကောင်ကလည်းထိုင်းမလေးတွေးရှင်းနေဆိုပြီးတော့လာတာဗျာနှဘူးဒါပေမဲ့သူကန်ဆိုးတယ်ပေါ့နော်ဟာထိုင်းမလေးလာမလားလို့ဒီမတီးအောင်ခန်းထဲမှာလာရကွာတရားမှမရှိဘူးနှဘူးကဲအားလုံးပဲမိုက်ပါဒါတော့ကျွန်တော်ဂိမ်းဆော့တဲ့အခန်းပဲဖြစ်ပါတယ်ပို့ဆော့ကျွန်တော်လာလေတာပေါ့နော်ဟုတ်ကဲ့ပါ